အားလုံးမင်္ဂလာပါခုချိန်မှာလဲ Gusta Stone ရေးထားတဲ့စာတစ်ခုကျွန်တော်ဖတ်ပေးချင်တာဖြစ်တယ်ဆိုတော့ Gusta Stone ရဲ့ page နဲ့ Gusta Stone ရေးထားတဲ့ screenshot ကိုလေကျွန်တော် comment မှာရေးပေးထားတယ်ဆိုတော့စလိုက်အောင် Gusta Stone စီကနေဖွင့်ပြတဲ့အရာထာဝရဘုရားရဲ့ငြိမ်သက်ခြင်းကိုပေးတဲ့နှုတ်ကပတ်တော်ဝေမျှရာတရားဟောစင်မြင့်တွေဟာဖြိုဖြီးရေးစင်မြင့်တွေဖြစ်လာတာပူများလာတယ်တမန်ကျမ်းစာအုပ်ကိုင်းတဲ့ motivation speaker တွေဖောင်းပွားဇောင်းထလာတယ်လူသားနဲ့ကဘာမြေကြီးအတွက်ဖရားရဲ့ကောင်းမြတ်ခြင်းတွေကိုခံစားပြီးအသက်နဲ့ထက်ပေးဆက်ဖို့ထက်ဖရားစီကရချင်တဲ့စိတ်နဲ့ဖရားเจ้าတွေကိုရောက်လာပြီးအကျွေးကြည်ဖို့နဲ့ကောင်းစားဖို့ကြွေးကြော်တဲ့သူတွေတစ်နေ့တခြားများပြားလာနေတယ်။ယေရှုပေးပြီးမို့ငါတို့ကိုပေးတော့လေဆိုတဲ့အထာမျိုးနဲ့ဖရားเจ้าကိုရောက်လာပြီးဖရားရဲ့အလိုတော်ကိုလက်ခံဖို့ထက်ကိုယ့်အလိုကိုဖရားစီကအကျွေးတောင်းတယ်လို့တောင်းသူတွေများလာတယ်။ဖျားမှုတော်ကိုဆရာဝန်အင်ဂျင်နီယာရှိနေစရင်ကင်စားတဲ့အသက်မွေးဝမ်းကြောင်းရာလမ်းကြောင်းတစ်ခုလိုရွေးလာတဲ့သူတွေများလာတယ်။ဝိညာဉ်ရေးရာကြီးထွားရေးထက်ဖျားကြောင်းကြီးဟိမ့်နေပြီးအသင်းသားများရေးကိုဦးစားပေးလာကြတယ်။ဖျားရှိမှမျက်နာရရေးထက်လူတွေရှိမှအထင်ကြီးခံရရေးနဲ့မျက်နာရရေးအားတန်လာကြတယ်။ငိမ်သက်ခြင်းနဲ့နှုတ်ကပတ်တော်လွှမ်းခြုံရာဖရားเจ้าတွေမှာလာသူမရှိသလောက်နေလာပြီးတကားပိတ်ထားရတဲ့ဖရားเจ้าတွေတစ်နေ့တခြားများလာတယ်။ယေရှုကတော့လူစီကားနေတဲ့ဖရားเจ้าကြီးရှိကဈေးတွေတွေကိုစိတ်ဆူးမှန်ဆူးနဲ့မောင်းထုတ်ပြီးဒီဖရားเจ้าကိုဖြူချပြီး3ရက်အတွင်းငါပြန်တိဆောက်ပြမယ်လို့ကြွေးကြော်သွားခဲ့တယ်။ဝိညာဉ်တော်ဖရားကင်းဝတ်ရာဗိမာန်တော်ဟာစိန်စီထားတဲ့ဖရားเจ้าတွေမဟုတ်ပဲလူသားတွေရဲ့နှလုံးသားပါပဲလို့ယေရှုကိုယ်တိုင်3ရက်အကြာမှရှင်ပြန်ထမြောက်ခြင်းနဲ့တက်သေးပြခဲ့ပြီးဖြစ်ပေမဲ့သူ့နောက်လိုက်လူသားတွေဟာအခုထိနားမလည်ကြသေးသလိုကုကားတိုင်ကိုထမ်းပြီးလေကာရနီလန်းကိုမလျှောက်ရဲသေးဘူးထာဝရဘုရားဟာတရေ波ကြောင်ပြီးအတ္တကြီးသူတွေနဲ့ဘယ်တော့မှအလုံးမလုပ်ဘူးဆိုပြီးတော့သူပြီးသွားတယ်ဆိုတော့ဒါကျွန်တော်ဖတ်တော့အရင်စိတ်ထဲမှာထိတွေ့တယ်ပေါ့နော်ဆိုတော့ဒါ Gusta Stone စီမှာဖျားဖွင့်ပြတဲ့အရာဖြစ်တယ်တကယ်လေခုကျွန်တော်တို့မြန်မာနိုင်ငံမှာပဲပြောကဘာမှာပဲပြောကြည့်မယ်ဆိုရင်တရားဟုတ်ဆရာတော်တော်များများဘာဖြစ်လာရှင် motivation speaker တွေဖြစ်လာတယ်ကြီးစိုးတော်ဒေသနာကိုသိမဝင်ခါကြတော့ဘူးကားတိုင်းမှာယေရှုဘာတွေလှုပ်ဆောင်ပေးတယ်လေဆိုတော့ပြောတဲ့သူနေတဲ့ထက်နေလာတယ်ကားတိုင်းနဲ့ယေရှုလှုပ်ဆောင်ပေးတဲ့သေခြင်းတကျူချင်းရှင်ပြန်ထမြောက်အခြင်းအဖြစ်လှုပ်ဆောင်ပေးတဲ့ကားတိုင်းတရားတနည်းအားဖြင့်ပါလေဆိုရင်တော့ဤဝန်ကိလေတရားကိုပြောတဲ့သူနေတဲ့ထက်နေလာတယ်အဲ့ဒါထက် motivation speaker လို့ဒါမှမဟုတ်ရင်အခြားဒီဟောပြောပွဲရဆရာတပါးလို့နဲ့ပြောနေတဲ့ဒေသနာတွေများတဲ့ထက်များလာတယ်ဆိုတော့လူတွေခွန်အားရဖို့စိတ်ခွန်အားနေပင်နဲ့ဒါတွေမှာကခန္ဓာရေးရာကိုအဓိကပြောတဲ့သူတွေများတဲ့ထက်များလာတယ်ဒါကြောင့်မိတ်ဆွေနေနဲ့နှုတ်ကပတ်တော်နားထောင်တဲ့အခါတတိယဆင်ခြင်တက်ဖို့ရန်အတွက်ဒီ Gusta Stone ရဲ့တည်တည်ခံချက်စာသားကိုကျွန်တော်အနေနဲ့ဖတ်ပြတာဖြစ်တယ်အားလုံးကိုဖျက်ရှင်ကောင်းချီးပေးပါစေ